ကိုမပါပဲနဲ့အောင်မြင်စွာလဲပတ်လို့ရတဲ့စီးပွားရေးလုပ်ငန်းတစ်ခုကိုဘယ်လိုတည်ဆောက်အောင်လဲဆိုတဲ့အကြောင်းအရာပဲဖြစ်ပါတယ်အားလုံးပဲမင်္ဂလာပါ Pure Work ပါ Wyman University ရဲ့ Founder and CEO လည်းဖြစ်ပါတယ်ပြင်ပစီးပွားရေးလုပ်ငန်းတွေအတွက်ပုံမှန်ဖွံ့ဖြိုးတိုးတက်အောင်မြင်စေဖို့အကြံပေးနေတဲ့ Business Consultant and Trainer တယောက်လည်းဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီနေ့ Video မှာ Sharing လုပ်ပေးခြင်းတဲ့အကြောင်းအရာကကိုမပါပဲနဲ့အောင်မြင်စွာလဲပတ်လို့ရတဲ့စီးပွားရေးလုပ်ငန်းတစ်ခုကိုဘယ်လိုတည်ဆောက်အောင်လဲဆိုတဲ့အကြောင်းအရာပဲဖြစ်ပါတယ်အဲ့တော့ Small Business တွေကြီးလာရင် Business Owner တွေကမိုးလင်းရနေမိုးချုပ်ထိအလုပ်ကိုလာတယ်เนาะနားချိန်မရှိဘူးလုပ်ငန်းတွေကတိုးတက်ချင်းတိုးတက်လိမ့်မယ်အောင်မြင်ချင်းအောင်မြင်လိမ့်မယ်ဒါပေမဲ့ကိုမပါပဲနေလို့မရဘူးเนาะကိုကအမြဲတမ်းပါနေရတယ်ပေါ့ဗျာကျွန်တော်လည်းအရင်တော့အဲ့လိုဖြစ်ဘူးလေလူမှုရေးဆိုတာလည်းမရှိဘူးเนาะစီးပွားရေးပဲစီးပွားရေးပဲမနေ့မိုးလင်းရုံတက်ကိုတက်ရမယ်ရုံချိန်လာတယ်ရုံနောက်ကျဆုံးဆင်းတယ်ကိုရုံမှမရှိလို့မရဘူးကိုဒီအလုပ်မှမရှိလို့မရဘူးကိုဆိုင်မှမရှိလို့မရဘူးကိုမပါပဲမရဘူးဖြစ်နေတယ်ဆိုတော့စီးပွားရေးလုပ်ငန်းလုပ်တာဘာဖြစ်လို့လဲအနည်းဆုံးတော့ကျွန်တော်တို့ personal life မှာ family life မှာပေါ်ပေါ်ပါပါနဲ့ပျော်ခြင်းလို့ဆိုပြီးစီးပွားရေးလုပ်ငန်းလုပ်တယ်စီးပွားရေးလုပ်ငန်းလုပ်တော့မှအဲ့မှာစတာပဲเนาะတရက်ကို15နာရီနာရီ20နဲ့ပတ်ရမရှိ public holiday လည်းမနာပဲလုပ်နေရတဲ့လုပ်ငန်းရှင်တွေအများကြီးပဲရှိတယ်တကယ်တော့စီးပွားရေးလုပ်ငန်းဆိုတာအဲ့လိုမဖြစ်သင့်ကျွန်တော်တို့ကိုယ်တိုင်လည်းအဲ့လိုမျိုးဖြစ်ခဲ့တယ်เนาะကျွန်တော်တို့ဆိုစေးုံစေးကန်းတော့သွားလို့မရဘူးနေမကောင်းဖြစ်ခြင်းလို့လည်းမရနားခြင်းလို့လည်းမရဒါမဲ့အဲ့တော့စီးပွားရေးလုပ်ငန်းမဟုတ်သေးဘူးစီးပွားရေးလုပ်ငန်းဆိုတာကိုမပါပဲနဲ့အောင်အောင်မြင်မြင်လဲပတ်နေနိုင်မှဒါ business တစ်ခုလို့ပြောလို့ရတယ်เนาะအဲ့တော့ကိုမပါပဲနဲ့ဒီ business တစ်ခုကိုဘယ်လိုလဲပတ်အောင်လုပ်မလဲဆိုတော့အဓိကအရေးကြီးတဲ့အချက်၃ချက်ရှိတယ်ဆိုတော့စီးပွားရေးလုပ်ငန်းရှင်တယောက်က technician အဆင့်ရှိတယ်เนาะ manager လည်းပဲ technician ရဲ့ manager ရဲ့ entrepreneur ဆိုပြီးကျွန်တော်အဆင့်၃ဆင့်ရှိတယ်အဲ့ဒီ၃ဆင့်လုံး၃ခုလုံးရှိနေဖို့လိုအပ်တယ်တော်တော်များများလုပ်ငန်းရှင်တွေကကိုကျွမ်းကျင်တာတွေကိုဝါနာပါတာတွေနဲ့စတဲ့အခါကျတော့ကိုပဲလုပ်နေရတယ်ပေါ့နော်အလုပ်ကတွင်လာတယ်အောင်မြင်လာတယ်ဝန်ထမ်းခေါ်ပေမဲ့ကိုပဲလက်ရှိလုပ်နေတော့မယ်ဆိုတော့ဝန်ထမ်းကိုလွှဲအပ်လို့မရတာတွေရှိတယ်ဝန်ထမ်းကိုလွှဲလိုက်လို့ရှိရင် customer စိတ်တိုင်းမကြလို့မလွှဲရတာတွေလည်းရှိတယ်ဒါကမဟုတ်သေးဘူးလွှဲလို့မရဘူးဆိုတဲ့အလုပ်ဆိုတာတကယ်တော့မရှိဘူးနော်အကုန်လုံးလွှဲလို့ရတယ်နော်အဲ့တော့ကိုက technician အဆင့်မှာပဲရက်မနေနဲ့လုပ်ငန်းရှင်တော်တော်များများ small business owner တွေကဒီ technician level မှာပဲရက်နေတာတွေ့ရတယ်နော်အဲ့တော့ကိုမပါပဲလေပတ်တဲ့လုပ်ငန်းတစ်ခုကိုအောင်မြင်မြင် run နိုင်ခြင်းလဲဆိုရင်ကျွန်တော်တို့ technician အစ်စ်မှာပဲရက်နေလို့မရဘူး technician ဆိုတာရှင်းတယ်ကိုအရန်ကျွမ်းတဲ့အရာကိုအရန်တော်တဲ့ပညာရဲ့အဲ့ဒီဟာကိုပဲကိုကလုပ်နေလုပ်ငန်းမှာလုပ်နေဘယ်သူမှလည်းလွှဲအပ်ခြင်းမရှိဘူးလွှဲအပ်လို့ရတဲ့သူလည်းမရှိဘူးပေါ့နော်ဒီ level ကိုပြောတာဒီတက်ဆက်တက်ခြင်းကျွန်တော်တို့ manager အဆင့်ရှိရမယ်နော် technician အဆင့်ရှိရဲကောင်းတယ်ဒါပေမဲ့လုပ်ငန်းတွေကိုစနစ်ကျစီမံခန့်ခွဲဖို့အတွက် managerial skills ကိုခေါ်တယ် manager တွေမှာရှိတဲ့ management skills တွေဒါတွေသိဖို့လိုတယ်နောက်ပြီးတော့လုပ်ငန်းကြီးတက်ပို့ပြီးဖွံ့ဖြိုးတိုးတက်အောင်မြင်ဖို့အတွက်ဆိုရင်ကျွန်တော်တို့က entrepreneur skills ကိုခေါ်တယ် entrepreneurship management နဲ့ပတ်သက်ပြီးလေ့လာဖို့လိုတယ်ဆိုတော့ရှင်းတယ် technician ဆိုတာဒီလုပ်ငန်းနဲ့ပတ်သက်ပြီးကျွန်းကျွန်းညင်ညင်လုပ်နိုင်တဲ့သူ manager ဆိုတာဒီလုပ်ငန်းနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကောင်းကောင်းမွန်မွန်နော် system ချပြီးတော့ကျွန်တော်တို့ဒါmanagement လုပ်နိုင်တဲ့သူ entrepreneur ဆိုတော့ရှင်းတယ်ဈေးကွက်မှာရှိတယ်ကိုယ့်ရဲ့ဖောက်တယ်တွေကိုယ့်ရဲ့ဝယ်သူတွေเนาะနောက်အနာဂတ်မှာဘာတွေလိုအပ်လဲလက်ရှိမှာအရောဘာတွေလိုအပ်လဲဒါတွေကိုစဉ်ဆက်မပြတ်အမြဲတမ်းကြည့်နေနိုင်တဲ့သူအမြဲတမ်း creativity လုပ်နိုင်နေတဲ့သူအမြဲတမ်းเนาะ value attack လုပ်ပေးနိုင်တဲ့သူကိုခေါ်တာဆိုတော့လုပ်ငန်းရှင်တယောက်ကကိုမပါပဲလဲပတ်နိုင်တဲ့ business တစ်ခုကိုတည်ဆောက်ခြင်းလဲဆိုရင်ကျွန်တော်ဒီ skills ၃ခုရှိနေဖို့လိုအပ်တယ် technician skills manager skills เนาะ entrepreneur skills လို့ခေါ်တယ်ဒီ၃ခုကိုเนาะကိုယ့်စီမှာရှိပြီဆိုရင်ကိုယ့်ရဲ့စီးပွားရေးလုပ်ငန်းကတည်တည်လေးရနေပို့ပြီးတော့တိုးတက်အောင်မြင်လာမှာဖြစ်တယ်နောက်ဆုံးမှာကိုမပါပဲနဲ့လဲပတ်နိုင်တဲ့ business တစ်ခုကိုတည်ဆောက်နိုင်မှာဖြစ်ပါတယ်အဲ့တော့ဒီ video ကခင်ဗျားအတွက်အကျိုးရှိသေးတယ်ဆိုရင် like share comment လုပ်ပေးလို့ရပါတယ်နောက်ပြီးတော့ဒီ video ကို YouTube ကနေကြည့်နေတယ်ဆိုလို့ရှိရင်လည်းเนาะကျွန်တော်ရဲ့ဒီ YouTube channel ကို subscribe လုပ်ထားလို့ရတယ်နောက်ပြီးတော့ကျွန်တော်အသစ်တင်တဲ့ video တွေအများအားတက်နေသေးဖို့အတွက် notification bell လေးကိုလည်း on ထားလို့ရပါတယ်အော်နောက်ထပ်စီးပွားရေးနဲ့သက်ဆိုင်တဲ့ဗီဒီယိုတွေမှာကျွန်တော်ပြန်လည်ဆုံတွေ့ပါမယ်။အားလုံးပဲတာတော်နေလေးဖြစ်ပါစေ။ကျေးဇူးတင်ပါတယ်။